ဝေကပရိသတ်ကြီးမင်္ဂလာပါရှင်။ဒီကနေ့တော့ဂျပန်နိုင်ငံရဲ့နာမည်ကြီးစိန်ခန်ကား Crown ကိုစီရန်ကားကနေရပ်ဆွဲပြီးဆက်ဖြစ်ပြောင်းလဲထုတ်လုပ်မှာဖြစ်တဲ့အကြောင်းတင်ဆက်ပေးမယ်။ဘာကြောင့်သူတို့ပြောင်းလဲသွားတာလဲဆိုတာကြည့်ရအောင်။2020ခုနှစ်17လပိုင်း17ရက်နေ့မနက်ပိုင်းမှာတော့ကားချစ်သူတွေနဲ့ Toyota Crown ချစ်သူများအတွက်ပတင်းဆိုးတစ်ခုကတော့ဂျပန်နိုင်ငံအခြေစိုက် Chunichi Shinbun သတင်းစာကနေရေးသားလိုက်တဲ့ Crown ထုတ်လုပ်မှုကိုရပ်တန့်လိုက်ခြင်းဆိုတဲ့သတင်းပဲဖြစ်ပါတယ်။ကြော်ပေမဲ့ထုတ်လုပ်မှုအပြီးတိုင်လုံးဝရပ်ဆဲလိုက်ခြင်းမဟုတ်ဘဲ SUV စတိုင်အပြင်ပြောင်းလဲထုတ်လုပ်မှာဖြစ်တဲ့အတွက် Crown SUV အဖြစ်2022မှာပြောင်းလဲတွင်းမြင်နိုင်ရတဲ့အတွက်တော့ရှင်းနေစရာလို့ထင်မိပါတယ်။ Crown ကို1955ခုနှစ်ကနေစတင်ထုတ်လုပ်ခဲ့ပြီးမျိုးဆက်15ကြိမ်ပြောင်းလဲခဲ့တဲ့နှစ်ပေါင်း65နှစ်ကျော်သက်တမ်းရင်အစစ်မြန်စိန်ခန်းကားတစ်စီးဖြစ်တယ်။အရှင်ကာလာတွေကဈေးနှုန်းချင်းမြင့်တဲ့ Crown ကိုစီးနိုင်ဖို့ရေးအလုပ်ကိုကြိုးစားလုပ်ကင်ပြီးဈေးချိုတဲ့ကားကိုလောလောဆယ်စီးနေပြီးဝယ်ဆူဆောင်ပြီးနောက်ဆုံးပန်းနိုင် Crown ကိုဝယ်ယူစိန်ခန်းတဲ့အလေထားဂျပန်နိုင်ငံမှာထုတ်ကားခဲ့ပူးတယ်95ခုမြောက်2018ခုနှစ်မော်ဒယ် Crown ကိုစတင်ရောင်းချချိန်မှာတက်လာတွင်အစီးရေ4500ကျော်ရောင်းချခဲ့ရပြီးတနည်းအတွင်းအစီးရေ3000ကျော်ရောင်းချခဲ့ရပြီး၎င်းနှစ်ရဲ့ဂျပန်နိုင်ငံအရောင်းရဆုံးစီးရင်မှာနံပါတ်စဉ်9ချစ်ခဲ့တယ်။ဒါပေမဲ့2020ခုနှစ်ဒုတိယနှစ်တဝက်6လပိုင်းကနေ9လပိုင်းမှာအစီးရင် 8,690 စီးသားရောင်းချခဲ့ရပြီးတော့အဲ့ဒီနှစ်ရဲ့ဂျပန်နိုင်ငံအရောင်းရဆုံးစီးရင်မှာအမှတ်စဉ်31ဖြစ်ခဲ့တယ်။ပြီးခဲ့တဲ့နှစ်နဲ့အတိုင်းရှင်ကြည့်ရင် 53.4 ခန်းလုံးသာရောင်းချခဲ့ရတာကြောင့်ရောင်းအားထောက်ပံ့ခန့်ကျဆင်းသွားခဲ့တယ်။ထုတ်လုပ်မှုစည်းကားတစ်စီးကိုအမေရိကန်ဒေါ်လာ9000ကျော်ရှိပြီးတော့အခုနှစ်နောက်ဆုံးရောင်းရငွေရခိုင်နှုန်းရအတော်လေးကိုကုမ္ပဏီအတွက်အကျပ်ရိုက်စေပါတယ်။စီတန်ကားဈေးကွက်တွင်ဥရောပနိုင်ငံတွေရဲ့ဈေးကွက်ထိုးပေါက်မှုတွင်ကျလာတာကြောင့်ရောင်းအားကျလာတယ်လို့တချို့ကသုံးသပ်ကြတယ်။ဂျပန်နိုင်ငံမှာ Crown ကိုစိုးရောက်ခွဲစီပြီးစီးပွားရေးလုပ်ငန်းကြီးတွေအနာကားကုမ္ပဏီတွေတက္ကစီကုမ္ပဏီကြီးတွေကအဓိကအသုံးပြုပြီးရဲကားအဖြစ်အသုံးပြုသလိုကိုယ်ပိုင်ကားအဖြစ်သုံးဆွဲသူတွေလည်းအများအပြားရှိရဲ့။တရုတ်နဲ့အမေရိကဈေးကွက်မှာ Honda Accord လိုကားတွေကအလုံးရောင်းအားကောင်းနေစေဖြစ်ပေမဲ့ဂျပန်ပြည်ဝင်ဈေးကွက်မှာတော့စီတန်မျိုးစားကားဈေးကွက်မှာတဖြည်းဖြည်းတေးကွေးလာပါတယ်။ Toyota ရဲ့ Harrier နဲ့ RAV4 လိုမျိုး SUV အုပ်စုရဲ့ရောင်းအားကောင်းနေစေဖြစ်ခြင်းက Crown ကိုတိုက်နှက်တက်ကြတဲ့အသက် 30-40 တန်းလူလက်ပိုင်းတွေက SUV မျိုးစားတွေကိုပုံမှန်နှစ်သက်လာတဲ့အကြောင်းရင်းများလည်းရှိတယ်။Toyota ရဲ့မြောက်အမေရိကတိုင်းဘရန်ဖြစ်တဲ့ Lexus ကို2005ခုနှစ်မှာဂျပန်နိုင်ငံတွင်ပြန့်တက်လိုက်ခြင်းကလည်း Crown ရောင်းအားကျဆင်းစေတဲ့အကြောင်းရင်းတစ်ရပ်ဖြစ်ပါတယ်။ Lexus ကိုဂျပန်နိုင်ငံတွင်ပြန့်တက်လိုက်ခြင်းက Toyota ရဲ့ဝင်ငွေတိုးတက်လာခဲ့ပေမဲ့ဘေးထွက်ဆိုးကျိုးအနေနဲ့ထုံးလုံးမှုကိုရပ်တန့်လိုက်တာထုံးလုံးမှုအပြီးတိုင်လုံးဝရပ်ဆိုင်းလိုက်တာဆိုတဲ့ Toyota ရဲ့ဂျပန်ပြည်ရင်းမော်ဒယ်အမျိုးအစားအမြောက်များရှိခဲ့ပါတယ်။ဥပမာအနေနဲ့ဂျပန်ပြည်ရင်းမော်ဒယ်များဖြစ်ကြတဲ့ဆာစီယာနဲ့အဒီဇာဟာ Lexus ရဲ့ LS နဲ့ IS ကြောင့်ထုတ်လုပ်မှုကိုလုံးဝရပ်ဆိုင်းပြလိုက်ရတဲ့ model တွေဖြစ်တယ်။ဆာစီယာနဲ့အဒီဇာချိန်နဲ့တက်ခဲ့တဲ့သူများဟာ Lexus ပြောင်းစီးရသလို Crown ချိန်နဲ့တက်သူများကလည်း LS နဲ့ IS ကိုပြောင်းလဲစီးနေကြတာကြောင့်ရောင်းအားကျဆင်းခဲ့ရတဲ့အကြောင်းရင်းတစ်ရပ်ဖြစ်ခဲ့တယ်။ညမကြခင်မှာပဲ Toyota Harrier ဟာလည်းရောင်းအားလုံးကောင်းနေတဲ့ Lexus ရဲ့ RX နဲ့ Sentra ရဲ့ကိုယ်ရည်ကိုယ်သွေးကြောင့်ထုတ်လုပ်မှုကိုလုံးဝအပြီးတိုင်ရပ်ဆဲလိုက်ခြင်းဖြစ်လာနိုင်ခြေရှိပါတယ်။ဒါပေမဲ့မျိုးဆက်လေးခုမြောက်ဂျပန်ပြည်ပင်မော်ဒယ် Harrier ကိုမြောက်အမေရိကဈေးကွက်မှာဈန်းစာအမည်နဲ့ရောင်းချနေပြီး Global Model ဖြစ်ပြောင်းလဲနေရယ်တက်တန်း65နှစ်ရှိပြီဖြစ်တဲ့ Crown ကိုမြောက်အမေရိကဈေးကွက်မှာရောင်းအားကောင်းနေတဲ့ Toyota Highlander ရဲ့ platform မှာထုတ်လုပ်မှာဖြစ်ပါတယ်ဒီကြံများပြီးတက်တန်းရဲ့အစင်းမြင့်စီတန်မျိုးစားကနေ SUV ပြောင်းလဲသွားမှာကိုတော့ Crown ကိုချိန်နဲ့တက်ကြတဲ့ဂျပန်နဲ့မြန်မာနိုင်ငံပါဝင်တစ်ကမ္ဘာလုံးမှာ Crown ကိုချစ်ခင်နှစ်သက်ကြတဲ့သူတွေရဲ့ fan အနေနဲ့ကျေနပ်ကြနိုင်မယ်လို့ထင်မိပါတယ်။ဒီနေ့မှာတင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပရိသတ်များအားလုံးနှစ်သက်မယ်လို့မျှော်လင့်ပါတယ်။နောက်ထပ်ဗီဒီယိုမှာလည်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့အားပေးနားဆင်ကြပါအောင်လို့ပြောရင်းနဲ့ပရိသတ်များအားလုံးကိုနှုတ်ဆက်လိုက်ပါတယ်။